ပျောက်ဆုံးနေသောမြို့တော်ကြီးဟာအလင်းရောင်များရှေးဟောင်းမြို့တော်အပြက်အစည်းများရေငုပ်သမားတွေကရှေးကြတဲ့ရေအောက်မြို့ပြက်အဆောက်အအုံတွေကိုစူးစမ်းရှာဖွေနေကြတယ်။ကြောက်တိုင်တွေအဝေးမှာရှိတဲ့ရေအောက်အပြက်အစည်းများကြောက်တုံးဖွဲ့စည်းပုံများရှေးဟောင်းယဉ်ကျေးမှုအကျွင်းအကြံများရေငုပ်သမားများဖြင်းညင်းစွာချင်းကပ်လာနေကြသည် ဒါကရှေးဟောင်းရေအောက်မြို့တော်ရဲ့အပြက်အစည်းတွေပါအတ္တလန်တစ်မြို့တော်ကြီးဟာရွှေရောင်တောက်နေတဲ့အဆောက်အုံတွေနဲ့တိဆောက်ထားပြီးအလွန်ရှေးကြတဲ့ယဉ်ကျေးမှုတစ်ခုဖြစ်ပါတယ်ဒါကတော့ပင်လယ်ရေအောက်မှာနစ်မြုပ်နေတဲ့ရှေးဟောင်းအဆောက်အုံတွေရဲ့အပြက်အစည်းတွေဖြစ်ပါတယ်ရှေးကိတ်ကမြို့ကြီးတစ်မြို့ရဲ့အပြက်အစည်းများဒီနေ့တော့ကျွန်တော်တို့ Atlantis ရဲ့ပျောက်ဆုံးနေတဲ့မြို့တော်ကိုရှာဖွေဖို့ခရီးဆက်ကြရအောင်